မင်္ဂလာပါရှင်ဘူတာဝန်ကစပေးရှောင်တထောင်ကျော်အတွက်စံနဲ့အခြေခံစားသောက်ကုန်တွေအရေးပေါ်လိုအပ်နေပါတယ်နေဦးတော်လည်ရေးကာလအတွင်းကြာဆုံးခရတူစုစုပေါင်းမှာဖေဖော်ဝါရီလ24ရက်နေ့အထိ1582ရောက်ရှိပြီဖြစ်ပါတယ်စစ်ကောင်စီကတိုင်းရင်းသားချင်းချင်းတွေးခွဲတဲ့ဗျူဟာကိုစက်ပြီးကျင့်သုံးနေတယ်လို့ KIO ကပြောဆိုလိုက်ပါတယ်ဘူတာဝန်ကစပေးရှောင်တထောင်ကျော်အတွက်စံနဲ့အခြေခံစားသောက်ကုန်တွေအရေးပေါ်လိုအပ်နေတယ်လို့ဒေတာခန့်တွေကပြောပါတယ်။မြန်မာနိုင်ငံမြောက်ဖျားပိုင်းဘူတာဝန်မြို့နယ်စွန်ပီယန်ကျေးရွာကိုဖေဖော်ဝါရီလဇန်ပိုင်းကစစ်ကောင်စီကလေရင်တွေနဲ့နှစ်ကြိမ်ဘုံလာကျဲခဲ့ပြီးတဲ့နောက်ဒေတာခန့်တထောင်ကျော်အတွက်စံနဲ့အခြေခံစားသောက်ကုန်တွေအရေးပေါ်အကူအညီလိုအပ်နေတယ်လို့ဒေတာခန့်တယောက်ကပြောပါတယ်။ဒါအပြင်စူပီယန်ကျေးရွာနဲ့တုံးမခန့်ဝေးတဲ့ကျွန်းကံပွန်တောင်မှာရှိတဲ့စစ်ကောင်စီတပ်စခန်းကိုကချင်လူလက်ရေးတပ်မတော် KIA နဲ့ PDF တပ်ဖွဲ့တို့ကတိုက်ခိုက်ခဲ့တဲ့အတွက်လေကြောင်းပစ်ကူနဲ့နောက်ထပ်တစ်ကြိမ်လာရောက်တိုက်ခိုက်ခဲ့ရာစူပီယန်ရွာသားတွေဒုတိယအကြိမ်ပြန်လည်ထွက်ပြေးကြရတာဖြစ်တယ်လို့တာဝန်ရှိသူတွေကပြောပါတယ်အခုနှစ်အတွင်းကချင်ပြည်နယ်ထဲမှာ KIA PDF ပူးပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တို့အကြားထိတွေ့တိုက်ပွဲတွေပုံမပြင်းထန်လာပြီးဘူတာအောင်မြို့နယ်အတွင်းကကျေးရွာ9ရွာအနီးမှာတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေပါတယ်။ဒီတိုက်ပွဲကြောင့်ဒေသခံရွာသားတွေကစစ်ပေးလို့ရတောတောင်တွေထဲနဲ့ဘူတာအောင်မြို့ကဆွေမျိုးနှီးဆက်တူတွေစီထွက်ပြေးသိမ်းရှောင်နေရပြီးလက်ရှိမှာအခြေခံစားသောက်ကုန်တွေအရေးပေါ်လိုအပ်နေတာဖြစ်တယ်လို့စစ်ရှောင်တူတွေကိုကူညီပေးနေတဲ့တူတွေနဲ့ဒေသအတွင်းတာဝန်ရှိသူတွေကပြောပါတယ်နိုင်ငံရဲ့ကျင်းတာများကူညီဆောင်ရှောက်ရေးတင် AAPP ကကောက်ခံရရှိထားတဲ့မှတ်တမ်းတွေအရຫນွေဦးတော်လည်ရေးကာလအတွင်းကြဆုံခဲ့ရသူစုစုပေါင်းမှာဖေဖော်ဝါရီ24ရက်နေ့အထိ1582ယောက်ရှိပြီဖြစ်ပါတယ်ဖေဖော်ဝါရီ25ရက်နေ့မနက်9နာရီဝန်းကျင်မှာလဲစစ်ကောင်စီတပ်ဖွဲ့တွေကစကိုင်းတန်းရွှေဘုံမြို့နယ်ထဲကရွာတရွာကိုလက်နက်ကြီးတွေနဲ့ပစ်ခတ်ကာဝင်ရောက်လာပြီးဒေသခံပြည်သူ15ယောက်ထက်မနည်းကိုပစ်သက်သွားခဲ့ပါတယ်။ဒီတိုက်ဆုံးသူတွေရဲ့စီးရင်ကတော့ AAPP ရဲ့ဖေဖော်ဝါရီ25ရက်နေ့ထုတ်ပြန်ချက်ထဲမှာမပါသေးပါဘူး။ဖေဖော်ဝါရီ23ရက်နေ့ကလည်းစကိုင်းတိုင်းဒေသကြီးကလေးမြို့နယ်မှာအပြစ်မဲ့ပြည်သူ၃ဦးရဲ့အချက်လက်တွေကိုဖေဖော်ဝါရီ25ရက်နေ့မှာကောက်ယူရရှိခဲ့တယ်လို့ AAPP ကထုတ်ပြန်ထားပါတယ်။ AAPP ရဲ့မှတ်တမ်းပြုချက်တွေအရဖေဖော်ဝါရီ3ရက်နေ့ကနေဖေဖော်ဝါရီ25ရက်နေ့အထိဖမ်းဆီးချုံနောက်ခံထားရသူစုစုပေါင်း9388ယောက်ရှိပြီးအဲ့ဒီထဲက969ယောက်ကထောင်ဒဏ်ချမှတ်ခြင်းခံထားရပါတယ်။ဒီလိုပြစ်ဒဏ်ချခံရတဲ့တူတွေထဲမှာအသက်18နှစ်အောက်ကလေးနှစ်ယောက်အပါအဝင်45ယောက်ကတေဒဏ်ချမှတ်ခံထားရပါတယ်။နောက်ပြီးဖဝရံထုတ်ချင်းခံထားရတဲ့အတွက်တင်းရှောင်နေရသူ2000နီးပါးရဲ့နာမည်စာရင်းတွေကိုလည်းတိကျဖော်ပြထားပြီးရက်ွယ်တေဒဏ်ချမှတ်ခြင်းခံထားရသူ39ယောက်ရှိပါတယ်။ကယံမျိုးသားလွတ်မြောက်ရေးတပ်မတော် KNL ပူပေါင်းတပ်ဖွဲ့တို့စုခွာလိုက်ရတဲ့ဖလူလေးရွာကလက်နက်ကြီးပစ်စခန်းကုန်းအပါအဝင်ဖလူလေးဒေသတွေကိုဖေဖော်ဝါရီလလယ်ပိုင်းမှာပြန်လည်ရယူနိုင်ခဲ့တယ်လို့သိရပါတယ်။စစ်ကောင်စီတပ်ဆွဲထားတဲ့နေရာကို KNL တပ်မ6ပူပေါင်းတပ်ဖွဲ့တွေကဝမ်ဘတ်ပိတ်ဆို့ပြီးပစ်ခတ်တိုက်ခိုက်မှုတွေဖြစ်ပွားခဲ့တဲ့နောက်ဖလူလေးကျေးရွာထိပ်ကစစ်ကောင်စီတပ်နဲ့နေချဆောင်တပ် BGF ပူးပေါင်းအခြေချလက်နက်ကြီးပစ်စခန်းကုန်းအပါအဝင်ဖလူကြီးဖလူလေးကျေးရွာဒေသတွေကို KNL ပူးပေါင်းတပ်တွေကပြန်လည်တိုက်ခိုက်ရယူနိုင်ခဲ့တယ်လို့မြေပြင်သတင်းအရသိရပါဗျ။အဲ့တိုက်ပွဲဖြစ်ပွားရာနေရာတွေမှာစစ်ကောင်စီဘက်ကရဟတ်ရင်နစင်းနဲ့လာရောက်ပစ်ခတ်ခဲ့ရတဲ့ကြောင့်ဒေသခံအမျိုးသားတယောက်အပြင်းထန်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဖះเจ้าနဲ့လူနေအိမ်အဆောက်အအုံတချို့လည်းထိခိုက်ပျက်စီးမှုတွေရှိတယ်လို့တာဝန်ရှိသူတွေကပြောပါတယ်။ဒီတိုက်ပွဲကြောင့်စစ်ပေးရှောင်နေရတူတွေထိုင်းနိုင်ငံဖက်ချန်းကိုကူပြီးပြန်လည်တင်းရှောင်နေကြရပြီးလက်ရှိအချိန်မှာအချိန်ခါမဟုတ်မိုးရွာတွန်းနေတဲ့အတွက်အမိုးအကာနဲ့နေရာထိုင်ခင်းအခက်အခဲတွေရှိနေတယ်လို့ကုညီကေဆေးရေးလှုပ်ဆောင်သူတွေကပြောပါတယ်။စစ်ကောင်စီဘက်ကလေရင်ပစ်ကူလက်နက်ကြီးပစ်ကူဓာတ်တွေဆက်လက်ပစ်ခတ်တိုက်ခိုက်လိုက်ရင်ထောင်ချီတဲ့စစ်ပေးရှောင်တွေတိုက်ပွဲလွတ်ရစီဆက်လက်စစ်ပေးရှောင်ကျဖို့ပြင်ဆင်ထားကြရတယ်လို့စစ်ရှောင်ယာယီစခန်းတာဝန်ရှိသူကပြောပါတယ်။ဒီသတင်းကိုကရင်သတင်းစင်ကပေးပို့ထားတာဖြစ်ပါတယ်။ဖအံမြို့တောင်ဖက်ဒုံရင်တိုက်နယ်မှာဖေဖော်ဝါရီလပိုင်းကကျင်းပခဲ့တဲ့ကရင်ရိုးရာမိပုံပွဲမှာလောင်ကစားဝိုင်း80နီးပါးပါဝင်ခဲ့ကြတာကြောင့်ဝေဖန်မှုတွေမြင့်တက်နေခဲ့ပါတယ်။
ဒီလိုပွဲတော်မျိုးကိုလောင်ကစားဝိုင်းတွင်နဲ့စီးပွားရေးဆန်းဆန်းလှုပ်ဆောင်နေတာများလာရင်ရိုးရာပွဲတော်အမိခံလောင်ကစားပွဲတော်တွေဖြစ်လာမှာကိုစိုးရိမ်မှုရှိနေပြီးဒေသခံတွေရဲ့အကျင့်စာရိုက်တာပြက်ပြားလာမှာကိုလည်းစိုးရိမ်ရတယ်လို့ဝေဖန်ပြောဆိုမှုတွေရှိနေပါတယ်။ နစ်စင်ကျင်ပါရဲ့ကရင်တလေရိုးရာမိပုံပွဲအတွက်အနီးတစ်ဝိုက်ကြေးရွာကဒေသခံတွေဟာအရွက်ရှင်းလင်းထားတဲ့တည်ယူတန်တွေကိုနနှွင်းတုတ်လင်းပြီးတတ်မှတ်နေရာတွေမှာရှိတဲ့မိပုံမှာတွားရောက်ပို့ဆောင်စုပုံထားကြပြီးတပုတ်တွဲလာပြီးဒကောင်ရအချိန်မှာဘုံရှိရီတိခတ်ပြီးစုတောင်းကတော်ဓာရီနဲ့မိပုံပွဲကိုကျင်ပါလက်ရှိပါတယ်။ ဒါပေမဲ့မိပုံပွဲပြုလုပ်ခဲ့တဲ့ဒူဝေစီဒီအနောက်ဘက်လေဝင်းပြည်မှာဇက်ပွဲနဲ့အတူအာဝါဒီပွဲကအန်ကလုံကစားဝိုင်းတွေမှာအရွယ်ရောက်တဲ့လူကြီးတွေတာမကအတက်ဆင်နေအောင်ကလေးငယ်တွေပါအပျော်တမ်းပါဝင်ကစားနေကြတယ်လို့မြင့်မြင့်သက်တွေကပြောဆိုပါတယ်။အဲ့ဒီမိပုံပွဲကိုဖေဖော်ဝါရီလ14ရက်နေ့တပုတ်တွဲလာပြီးအဖိနေည ၅ရက်နေ့တပုတ်တွဲလာပြည့်နေမှာပြုလုပ်ခဲ့ကြပေမဲ့လည်းအလဲကျဇက်ပွဲနဲ့ညစဉ်လောင်းကစားဝိုင်းတွေကိုတော့တစ်ပတ်ခန့်အထိပြုလုပ်တွားကြတာဖြစ်ပြီးဒီအဝါဒီပွဲကိုနေချောင်းဆောင်တဲ့ BGF ကလယ်မြေနေရာကိုငားယံပြီးပြုလုပ်နေတယ်လို့သိရပါတယ်။ဖအံမြို့နယ်အတွင်းမှာအလားတူကြေးရွာအဆင့်မိပုံပွဲကိုအဝါဒီလောင်းကစားဝိုင်းတွေနဲ့တွဲပြီးတချို့ကြေးရွာအုပ်စုမှလည်းကျင်းပပြုလုပ်နေကြတာကိုလည်းတွေ့ရပါတယ်။ ဒီတဲ့တင်းကိုလည်းကရင်တဲ့တင်းစင်ကပေးပို့ထားတာဖြစ်ပါတယ်။မိရှုခန့်ခဲရတဲ့ရှန်ကီနီနယ်ဆက်ဖေခုံမြို့နယ်ဝါရီစုပလိုင်ကြေးရွာသားတွေရွာလုံးကျွတ်ထွက်ပြေးတင်းရှောင်နေကြရပါတယ်။ ဖေဖော်ဝါရီလ19ရက်နေ့ကကြေးရွာအတွင်းလက်နက်ကြီးကြားရောက်တာကြောင့်နေအိမ်တလုံးမီးလောင်ခဲ့ပြီးညပိုင်းမှာနေအိမ်အများပြားမီးလောင်ဖျက်ဆီးခံရတယ်လို့ဒေသခံတွေစီကသိရပါတယ်။မိုးပြင်းမြို့နယ်ထိစပ်နေတဲ့ဝါရီစုဖလိုင်ကြေးရွာဟာအင်ဂျင်နေရာကျော်ရှိပြီးလူဦးရေထောင်ချီနေထိုင်တဲ့ကြေးရွာဖြစ်ပါတယ်။မိုးပြင်းမြို့မှာတိုက်ပွဲစတင်ဖြစ်ပွားချိန်ကစစ်ပေးရှောင်တွေလာရောက်ခုံလုံခဲ့ကြပ
ဒီတက်ကအင်အားအများပြားနဲ့စစ်ကြောင်းထိုးလာတဲ့အတွက်ဒီရက်ခံကီရင်နီပူးပေါင်းတပ်တွေနဲ့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့တာပါ လက်ရှိချိန်ထိစစ်ကောင်စီဘက်ကအင်အားအများပြားဖြစ်တင်မှုတွေဆက်လက်လှုပ်ဆောင်နေတာကြောင့်ထပ်မံတိုက်ပွဲပြင်းထန်လာနိုင်တဲ့အတွက် ပီတူရီအနေနဲ့တတိကြီးစွာနေထိုင်ကြဖို့KNDFကတိုက်တွန်းထားပါတယ်ဒီတဲ့တင်းကိုလည်းကနားရောက်ဝတီတိုင်းသတင်းဌာနကပေးပို့ထားတာဖြစ်ပါတယ် တိုင်းရင်းသားမျိုးနွယ်စုအချင်းချင်းတိုက်ခိုက်စေတဲ့စစ်နယူးဗျူဟာတွေကိုအုပ်ချုပ်သူစစ်အာဏာရှင်အဆက်ဆက်ကကျင့်တုံးလာတာဒီနေ့အချိန်ထိဖြစ်သေးလို့ကချင်လူလက်ရေးအဖွဲ့ KIO ဒတင်းနစ်ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနှုတ်ဘူးကပြောပါတယ်ဒီအကြောင်းကိုစိုးဝေးကတင်ဆက်ပေးထားပါတယ်ကချင်ပြည်နယ်မြောက်ဖျားပိုင်းပူတာမြို့နယ်အတွင်းမှာဖြစ်ပွားနေတဲ့တိုက်ပွဲတွေမှာစစ်ကောင်စီကဒေသအတွင်းမှာရှိတဲ့ပြည်သူစစ်တပ်ဖွဲ့တွေနဲ့ပူးပေါင်းတိုက်ခိုက်နေတဲ့အပေါ်ပြောဆိုလိုက်တာဖြစ်ပါတယ် အဲ့ဒီမှာတော့ဒီဒုစိကဟိုတန်တူတန်ပူတာဥပကအဲတန်တူတန်အဲဒီဒုစိတပ်ဖွဲ့တွေရှိပါတယ်အလုံးတိကျတဲ့အတိုင်းအဲဒီတပ်ဖွဲ့တွေနည်းနည်းပြင်းထန်လာလို့ရှင်တော့အဲဒေသခံဒီထာနေပြည်သူစစ်ကိုအဲရှေ့တန်းထွက်ခိုင်းတာဒါကတို့အပြူဟာပါအဲတို့ကချင်းမျိုးနွယ်စုချင်းချင်းတဲ့အဲဒီတိုက်ခိုက်စေတဲ့ သူရဲ့နင်းပြူဟာတခုဖြစ်ပါတယ်ဆိုတော့အဲ့နေရာမှာလည်းဒီဗီဒူးစစ်နဲ့သူတို့ဒီတပ်မတော်တွေရောမှနေပေါ်တော့ရပါတယ်အခုနပြောလို့တိုက်ပွဲတွေနည်းနည်းပြင်းထန်ပြီဆိုလို့ရှိရင်တော့သူတို့ကဒီဗီဒူးစစ်တွေကိုရှေ့တန်းထွက်ခိုင်းတာနေဒီလမ်းပြခိုင်းတာနေများတို့နေမယ်ကြုံးချင်မှုရှိတယ်ဆိုတော့ခင်ဗျားတို့ပဲရှင်းပါပါငယ်ဆိုတာကတော့အရှိခိုးတော့တေချပါတယ်ပူတာမြို့နယ်ထဲမှာဖေဖော်ဝါရ
ဒီနေ့ချင်းတီပါတယ်အခုတိုက်ပွဲပြင်းထန်နေပါတယ်အကူတိုက်ပွဲပြင်းထန်စွာဖြစ်ပေါ်နေတဲ့ဘူတောင်မြို့နယ်အတွင်းကစွန်ပီယန်လုံရှာယန်တန်ကြာအင်စီယန်ဖဲမာကျွရနဲ့ရှင်ကက်တောင်တို့ကတိုက်ပွဲတွေမှာစစ်ကောင်စီတပ်ကဒေသတွင်းမှာရှိတဲ့တန်ကူးတန်ရဲ့ပြည်သူစစ်အဖွဲ့တွေနဲ့ပူးပေါင်းပြီးတိုက်ခိုက်နေတာဖြစ်တယ်လို့ အဓိကကတော့ဒီတန်တူးတန်ပြည်သူစစ်တပ်ပဲရှိမှာပါတခြားလည်းရှိမှာပါဒါမဲ့အဓိကကတော့အများဆုံးသူတို့ပြစ်မှာတာရှိမှာပါ
Tindante Tagaro Miama Tindame at the Netu Magaro, Nello Giro, General Home Melo Timbao, no, Yaji Shi Maba, Alcona Biolu, Taipoi did any pin time solution not throughout the Bidu City Bush, Danto Kaida, Didakan, Ditane Bidu Siku, Shedanto Kaida, Tahatru, a few Hava. Buddha Mune doing a Taipoi ma, Buddha can dream a cheese I lo shiny there, Rowan Bidu Silo Ludi Mare. Dengu Denko, a den ye, Pidu se puega, se gonsine bombi, Kia e, PDA bubon tapuego, takaga, se lo shanida, pitello, dida canune, kiauga, piovare. A kuya by ma puta mune, tema se gonsi taga, se in a dochemudi, setai lo sonidello, dida canuga, piovare. Who di la la by bot non, la by la sambaiga ne, O puta u, dida be male, tabuero. จุจาจุจาครั้งนั้นที่ไปอ่ะกูลุลุเสียชิงมาเลยเว้ยโอ้สมดียานาก็ชิงกับปุ่มสุดเลยอ่ะนี่ตัดขันน้ำมาแต่ไปดิเสร็จแต่ลูกที่ไปอ่ะกูตรงนี้เราโรชิบาบิแต่ไม่ติดมาติดมีทางทางเราไม่หอบบ่โอ้ที่กองเสียตัดติดกู ท่อปานเดียร์นั่งจ้องไปมาจนรู้เขยโอเคยังไงโอปีเดียร์ดีจะหาจะเป็นมาแต่ใครเลยแต่บ่ได้ปิดไปเลยเสียใจกับอาณาเต็มีน่าวนั่นท่านนั่นสัตว์คุณเอมิลากาสัตย์เต็มีมีมานั่งเงียบพิจารณาปุจาวเขยไอ้ที่มาชี้เลยเด็กแก่ปิดดูดีกูเช็คเงินสิบปีนี้เรื่องจะทำจะพูเสียงสิเลี้ยงแก่จังกูแก่ปิดดูเสียพวกกันเดี๋ยวเอาเงินเดี๋ยวเอาทรัพย์ไล่เลี้ยงเสี่ยวมือเลยลูกเขยไปเลย ผู้ชายคนนี้น้ำมือคนนี้เขาเล่นผู้ชายดูมาก็เช่นลูกเล่นจำนวนแค่ไหนปีดูการก่อเหตุพีดีเอฟดูการตัดขาดลายเองอัตเต็มเปลี่ยนใจไหนผู้เด็กแก่หนุ่ยก็เช็คเงินสิบปีนี้ติดจ่าท่าจ้าผู้เล่นเสียงมือเรื่อยปีดูแค่จ่าได้พีเดลูกเด็กแก่หนุ่ยก็เปลี่ยนไปเลยครับเนี่ยอาศัยเสียงก็จิ้วอาเป็นเรื่องมีบาปดูบ้างส่วนหลังจำยี่จ้าภาษาเช่นนอกจากที่ลูกเช่นมาสามีก็จิ้วจ้าผู้ใดดูยังที่เด็กเป็นเสียงก็ยังน่าขึ้นอยู่ภาษาเช่